蛮使いたいんですよ、これ。トロール行きはいだね。FDC にもピッチにが、ボーボグロスをラピ。ピルインスクラブがボーボグロミアラバレ。ディロ、にもビマシニジャーレ、にもビジョクにもビラミアト。ディテン、ディタイベキネ、セットオンレメ、ジャミアトチョブ、トロールディ、テイスパネ、ディスカストマチバレ。ディネロ、ヘンブネロディレ、レッジボンガ、ブロミオ、パクウェビ、고비나마신의가자인불명을내신호감에서이시간에인기하다마시바라이비료간에일렉티봉블루파고엘레스와기도하자야브르마성인의일렉티봉의가나고빙고찜에서인뚜야마리가뚜야세이프티핀세이프티리버나비일렉티봉의가나고라메피바라ပုံးရဲ့အထက်ကိုကြည့်မယ်ဆိုရင်တော့တွေ့ရမှာတွေက powder delay force ဖြစ်တဲ့ fuel amount detonator ဖြစ်တဲ့မီးပွားပေါက် pin charge ဖြစ်တဲ့ခဲယံတွေကိုတွေ့မှာဖြစ်ပြီးပုံးရဲ့အပေါ်ပိုင်းကိုကြည့်မယ်ဆိုရင် primer ဖြစ်တဲ့တမကြီးတိုင်းရဲ့အောက်ပိုင်းမှာရှိတဲ့ယံ striker spring ဖြစ်တဲ့ spring တန်ချောင်းနဲ့ striker ဖြစ်တဲ့ primer ကိုမီးစပ်ပေါက်အောင်တိုက်ပြီး primer striker တိုင်းရိုက်တော့ဖြစ်ပါလေကဲအရင်ဆုံးဒီလက်ကြီးပုံးကိုဖောက်ဖို့အတွက်safety pin ကိုပုံရခနာကိုအနေဆွဲထုတ်ရပါမယ်။ဘာလို့လဲဆိုတော့ safety pin က primer striker တိုင်းရိုက်ကိုညှစ်ထားလို့ပါ။ safety pin ကိုထုတ်ပြီးနောက်လက်ပြပုံးကိုမပေါက်အောင်ထိန်းသိမ်းထားတဲ့အရာက safety lever ပဲဖြစ်ပါမယ်။ဒီလက်ပြပုံးရဲ့ safety lever ကိုမိမိလက်ထဲမှာမလွတ်ပဲစုပ်ပိုင်းထားပြီးတည်းရပေါက်မှာမဟုတ်ပါဘူး။လက်ပြပုံးကိုမိမိလက်ထဲမှာလွင့်ပစ်လိုက်တဲ့အချိန်မှသာပေါက်ဝင်မှာဖြစ်ပါမယ်။လက်ပြပုံးကိုလွင့်ပစ်လိုက်တဲ့အချိန်တွင် striker spring ရဲ့ခွန်အားနဲ့ safety lever ကို striker ကတွန်းထုတ်ပြီးအချိန်ပြည့်စော်ဖြစ် primer ကိုပါတိုက်တော့မှာဖြစ်ပါတယ်။ဒီတိုက်စင်မှုက primer ကနေမီးတောင်လေးဖြစ်စေပြီးအဲမှတဆင့် powder delay fuse ကိုမီးကူးစေမှာဖြစ်ပါတယ်။ထို့နောက် powder delay fuse က second 3ကနေ second 5အထိ detonator C ကိုမီးကူးပြီး detonator C ကိုရောက်သွားတဲ့အခါဒီထိုနေထမပောက်ကွဲမှုအသေးပွားလေးဖြစ်ပွားပြီးလက်ပြပုံးထဲတွင်ရှိသောခဲယံများလည်းအိပ်ပောက်ကွဲမှုကနေအမြင်လောင်ကျွမ်းပြီးဘုံတစ်ခုလုံးပောက်ကွဲတော့မှဖြစ်ပါရဲ့ဒီနေရာမှာကျွန်တော်တို့ပောက်ကွဲမှုဖြစ်ပွားသည့်အခါထွက်လာတဲ့မိတွေမဟုတ်ဘဲပြန်ထွက်လာတဲ့တန်ကွဲတန်တို့မှတန်လုံးတွေကြောင့်လူတွေတေးရတာပါအဲ့တန်ကွဲတန်အမဲ့တန်လုံးတွေကိုလက်ပြပုံးရဲ့အထဲမှာတို့မဟုတ်သူ့ရဲ့ခန္ဓာကိုယ်ရဲ့အပြင်ပိုင်းမှာတွေ့ရှိမြင်ရမှာဖြစ်ပါရဲ့လက်ပြပုံးပောက်ကွယ်ရင်ပောက်ကွယ်တဲ့နေရာမှာအနည်းဆုံးမီတာကျော်တစ်ဆယ်အထိလူတက်နိုင်စွမ်းရှိပါမယ်ဒီဗီဒီယိုကလစ်တွင်ရှိတဲ့ American စစ်သားတွေလက်ပြပုံးအစင်းနဲ့စည်ရည်လေးခြင်းနေဒီကိုခဏကြည့်ကြရအောင်ကဲခုကိုကိုကိုလူကြားထဲမှာကြောင်းနေပြီဆိုပါစို့အဲ့အချိန်မှာပဲယုတ်တိရဲ့လက်ပြပုံးကကိုပေနာမှာကြာလာတာကိုမြင်ပြီးဆိုရင်တင်မလို့တင်တယ်လေအဲ့လိုမျိုးအချိန်မျိုးမှာတန်းပြီးသွားတာထက်ဘေးနားမှာကြာလာတဲ့လက်ပြပုံးကနေလင်းမြန်စွာခြေလမ်းကြီးတလမ်းဆုပ်ကမြေကြီးပေါ်ခြေနှချောင်းပိတ်နားကိုပိတ်ပြီးမျက်နှာကမြေကြီးကိုထိပြီးလဲနေလိုက်ပါဒီလိုလို့ဆောင်ချင်းဖြစ်လက်ပြပုံးမှာပြန်ထွက်လာမိရပောင်းကြော်တန်တုံးတို့မဟုတ်တန်ကွဲတွေကကိုခန္ဓာကိုယ်ကိုမထိဘူးရာခိုင်နှုန်းတစ်ခုလောက်ပဲရှိသွားပါတော့တယ်ဘာလို့လဲဆိုရင်တော့လက်ပြပုံးမှာပေါက်ထွက်လာတဲ့တန်ကွဲတန်အပ်တန်နှုန်းတွေကသူ၏မူရင်းနေရာကနေဖြောင်းဖြောင်းလေးပြန်ထွက်လေးမရှိကြကြောင်းမြေကြီးပေါ်မှာဝင်နေတဲ့လူကိုထိခိုက်ဖို့ရာခိုင်နှုန်းကအရင်နေတော့တာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်တဲ့လူအားလုံးကိုကျေးဇူးတင်ပါတယ်ဖြစ်နိုင်ဒီ page လေးကို follow လေးလုပ်ပေးကြပါနော်လာမယ့်နေ့တွေမှာကျွန်တော်ဒီလိုဗီဒီယိုတွေကိုအများကြီးတင်ဖို့အစီအစဉ်ရှိပါတယ်။အားလုံးပဲပင်ရပါပဲရောက်ရောက်ပင်ရပါပဲနေနေကျမ်းမာပြီးဒေတင်ကြပါစေ။အကြီးတော်ပုံအောင်ရမယ်။